work life integration culture ရှိတဲ့ organization တစ်ခုကိုဘယ်လိုလုပ်ရမလဲlike integration ကိုဒီဘက်ခေတ်မှာဆိုရင်ကျမတို့ဒီပုံမူတောင်းဆိုလာကြတာတွေကိုတွေ့ရပါတယ်အထူးသဖြင့်ဒီ covid ကာလပေါ့နော် covid 19 pandemic ကာလဒီရဲ့နောက်ပိုင်းမှာဆိုရင်ဒီ work life integration culture တွေကို organization တွေကပုံမူတောင်းဆိုလာကြတာရှိပါတယ်အတောင်းဆိုလာကြတာကတော့ဦးနှကဒီလုပ်ငန်းရှင်တွေရှိတယ် leader တွေရှိတယ်သူတွေကဒီလိုမျိုးတွေတောင်းဆိုလာတာဖြစ်တဲ့အတွက်ကျမတို့ဒီနေ့မှာတော့ work life integration culture ရှိတဲ့ organization တစ်ခုကိုဘယ်လိုလုပ်ရမလဲဆိုတာနဲ့ပတ်သက်တဲ့အကြောင်းအရာလေးပေါ့နော်အစီအစဉ်လေး၅ခုကိုဒီမှာကြောကြားသွားမှာဖြစ်ပါတယ်။နံပါတ်၁ကျမတို့ပါလဲဆို employee တွေရဲ့login ပေါ့နော် employee တွေရဲ့ဒီ login တွေကိုကျမတို့ကဖော်ထုတ်ရမှာဖြစ်ပါတယ်။သူတို့ရဲ့ work life login တွေကိုကျမတို့ဖော်ထုတ်ဖို့လိုပါတယ်။သူတို့ရဲ့အသက်အရွယ်အပိုင်းအခြားတွေအရာ life stage တွေအရာဆိုရင်တော့သူတို့ရဲ့ login တွေကကွဲပြားနေမှာဖြစ်ပါတယ်။generation xyz စသဖြင့်သူတို့ရဲ့ generation အလိုက်လဲလူဝင်ဆန္ဒတွေကလူဝင်ဆန္ဒတွေဖြစ်ချင်တာတွေလှုပ်တင်တဲ့အရာတွေကကွဲပြားနေမှာဖြစ်ပါတယ်အဲ့အတွက်သူတို့ရဲ့ login တွေကဘယ်အရာတွေလဲဆိုတော့ကျွန်တော်ဖော်ထုတ်နိုင်ဖို့အတွက်ဆိုရင် employee engagement survey တွေနောက်တစ်ခုကကျတော့ need assessment survey တွေနဲ့ကျွန်တော်တို့ဖော်ထုတ်လိုက်ပြီးပြီဆိုရင်သူတို့ရဲ့ login တွေထွက်ပေါ်လာနိုင်ပါတယ်အဲထွက်ပေါ်လာတဲ့ပုံမှာမူတည်ပြီးတော့မှကျွန်တော်တို့သူတို့နဲ့လိုက်ဖက်တဲ့ job design တွေကိုစီစဉ်ပေးရင်သူတို့အတွက်ဒါပို့ပြီးတော့အဆင်ပြေနိုင်ပါတယ်ဒုတိယအဆင့်အနေနဲ့ကတော့ work life ဒီ strategy ပေါ့ work life strategy တွေကျွန်တော်တို့ဖော်ထုတ်တာပေါ့ work life strategy တွေဆိုတော့ကျွန်တော်တို့ဒီ strategy တွေကအမျိုးမျိုးရှိပါတယ်ဥပမာလုပ်ငန်းခွင်ထဲမှာပဲကျွန်တော်တို့ယောဂကစားလို့ရအောင်စီစဉ်ပေးထားတာတွေရှိတယ်တော့အားကစားတွေဆောင်ရွက်လို့ရအောင်လေ့ကျင့်လို့ရအောင်စီစဉ်ပေးထားတာတွေဒါစီစဉ်ပေးထားတာတွေလုပ်လို့ရတယ်နောက်တစ်ခုကကျွန်တော်တို့ club တွေပေါ့လေ club လေးတွေဒီလုပ်ငန်းခွင်ထဲမှာတွင်ပဲ club လေးတွေဖွဲ့ပေးထားတာပေါ့အဲ့တော့ sport club တို့ကျွန်တော်တို့ music club တို့နောက်တစ်ခုတော့ working club တို့တို့ club လေးတွေကျွန်တော်တို့အဖွဲ့အစည်းထဲမှာတွင်ကျွန်တော်ဖွဲ့ပေးလိုက်တယ်ဒီ club ထဲမှာကိုစိတ်ဝင်စားရကိုစိတ်ဝင်စားရ club လေးတွေထဲမှာ employee တွေကဝန်ထမ်းတွေကဝင်ပြီးရောပါဝင်ပေးလို့ရတယ်ပေါ့နော်နောက်တတိယအချက်ကတော့ကျွန်တော်တို့ဘာလဲဆိုတော့ computerize လုပ်ပေးတာပေါ့သူတို့အတွက်ဒီနားချိန်တွေလည်းထွက်လာအောင်ဒီပို့ပြီးတော့အရေးကြီးတဲ့အလုပ်တွေကိုလည်းပို့ပြီးဆောင်ရွက်နိုင်အောင်အတွက်ကိုကျွန်တော်ရှိနေတဲ့လုပ်ငန်းစဉ်တွေထဲမှာပေါ့ဒီ computerize ကျွန်တော်လုပ်ပေးတာ software တွေနဲ့ application တွေနဲ့အသုံးပြုပေးတဲ့အတွက်သူတို့ရဲ့အလုပ်တွေကကျွန်တော်ပို့ပြီးတော့မြန်ဆန်ပြီးတော့အချိန်တွေပို့ထွက်လာတယ်ပို့ထွက်လာတဲ့အချိန်တွေကနေပြီးတော့မှကျွန်တော်တို့ပို့ပြီးတော့အရေးကြီးတဲ့အလုပ်တွေကိုပို့လုပ်လာနိုင်တယ်နောက်တစ်ခုကကျွန်တော်ကအပေါ်မှာပြောခဲ့တဲ့ကျွန်တော်တို့ဒီ life နဲ့ပတ်သက်ပြီးတော့လုပ်ဆရာရှိတဲ့အလုပ်တွေပေါ့နော်ဘုနာအားစားတွေနော်ယောဂလုပ်တာတွေ music club တွေဒီဥစ္စာတွေအတွက်ကိုလည်းအချိန်တွေကပို့ပြီးတော့ထွက်လာနိုင်ပါတယ်အဲ့တော့ဒီအစီအစဉ်တွေလုပ်ပြီးမယ်နောက်တစ်ခုကကျတော့ကျွန်တော်တို့ဒီ part time job တွေနော် work from home တွေပေါ့နော်ဒါတွေကိုလုပ်ခွင့်ပြုတာပေါ့တချို့အလုပ်တွေကျတော့ကျွန်တော်တို့အမြဲတမ်းလုပ်နေစရာမလိုတဲ့ position မျိုးတွေဆိုရင်ကျွန်တော်တို့သူတို့ part time ပဲသူတို့လာခိုင်းလိုက်တယ်ဥပမာဒါကတော့ကျွန်တော်တို့ဒီ design ဆွဲတဲ့လူဒီဇိုင်းဆွဲတဲ့လူဆိုရင်ဥပမာ network အိမ်မှာလုပ်မယ် network ကဒီရုံးပဲလာမယ်သူတို့ part time တွေသူတို့လုပ်ခွင့်ပေးတာတွေလည်းကျွန်တော်လုပ်လို့ရတယ်ကျွန်တော်ကတော့ဒီ work from home ပေါ့ work from home အိမ်မှာလုပ်ခွင့်ပေးတာတွေမျိုးတွေလည်းကျွန်တော်တို့လုပ်ခွင့်ပေးလို့ရတယ်ဒီပုံစံတွေကိုလည်းကျွန်တော်တို့ဖန်တီးထားမယ်ပေါ့နောက်တစ်ခုကကျွန်တော်တို့ upskilling ပေါ့ upskilling ဆိုတော့ရှိနေတဲ့ skill တွေကိုဒီထက်ပို့ပြီးတော့မြင့်တင်ဖို့အတွက် learning opportunity တွေသူတို့ကိုပေးတာတွေရှိတယ်နောက်ကကျွန်တော် personal development တွေ professional development တွေအစီအစဉ်တွေကိုကျွန်တော်ဆောင်ရွက်ပေးတာတွေလည်းလုပ်လို့ရပါတယ် organization မှာကျွန်တော် training တွေစီစဉ်ပေးတာမျိုးတွေပေါ့နော်ဒီအရာတွေလည်းပါတယ်ပေါ့ဆိုတော့ဒီအစီအစဉ်တွေကိုလည်းကျွန်တော်လုပ်ပေးလို့ရတယ်နောက်တစ်ခုကကျွန်တော်တို့ child care service တွေနောက်ကကျွန်တော် elder care service တွေပေါ့နော်ဒီအစီအစဉ်တွေကိုလည်းပဲကျွန်တော်တို့လုပ်ငန်းခွင်မှာစီစဉ်ပေးတာတွေလုပ်လို့ရတယ်အတော့ကျွန်တော်ကတော့ဗာလဲဆိုတော့တချို့စက်ရုံအလုပ်ရုံတွေမှာဆိုရင်စက်မှုဝင်နေမှာနေပဲအဆောက်အဦလေးတစ်ခုနောက်အခန်းကျဲကျဲတစ်ခုဒီဥစ္စာမှာနေရာလေးဖယ်ပေးထားတယ်ပေါ့ဒီသူတို့ရဲ့ဒီအထည်ချုပ်လိုဟာမျိုးဆိုရင်သူအမျိုးသမီးတွေအများစုပါဝင်တာဖြစ်တဲ့အတွက်သူတို့ရဲ့ကလေးတွေကိုကျွန်တော်ဒီနာနီတွေငှားပြီးတော့ပြုစုစောင့်ရှောက်ပေးတဲ့စင်တာလေးအသေးစားလေးသူတို့လုပ်ပေးထားရှိတယ်အဆောက်အဦလေးတွေလုပ်ပေးထားရှိတယ်နောက်သူတို့ရဲ့တက်ကြီးရွယ်အိုတွေရှိတယ်ဆိုရင်လည်းတက်ကြီးရွယ်အိုတွေကိုကျွန်တော်ပြုစုစောင့်ရှောက်ပေးတဲ့စင်တာလေးတွေဒါလုပ်ငန်းခွင်ထဲမှာနေလုပ်ပေးထားတဲ့အတွက်သူတို့အလုပ်လုပ်ရင်းနဲ့ပေါ့ဒီဝန်ကနားချိန်နေ break time အချိန်တွေမှာသူတို့ကသွားပြီးတော့ဓာတ်တွေကိုတတ်တွေ့လို့ရတယ်ကဲလို့လို့ရတယ်ပေါ့နော်။ Change season တွေ enter scale season တွေကိုလည်းပဲဆောင်ရွက်ပေးလို့ရပါတယ်။ဒါတွေကတော့ကျွန်တော်တို့ဒီ strategy အနေနဲ့ organization ရာဆောင်ရွက်ပေးလို့ရတဲ့ဟာတွေဖြစ်ပါတယ်။တတိယအချက်ကတော့ကျွန်တော် flexibility ပေါ့နော်။ flexibility လက်ရောညှိထွေရှိတာပေါ့။ flexibility ဆိုတဲ့ခေါင်းစဉ်အောက်မှာကျွန်တော်ဒီခုနက
ဒီလုပ်ငန်းခွင်ဖလက်ဆီဘယ်လတီဖြစ်အောင်လုပ်ပေးတာနောက်တစ်ခုကဒီအလုပ်ချိန်ဒီဖလက်ဆီဘယ်လတီဖြစ်အောင်လုပ်ပေးတာရှိတာပေါ့နော်ဒါလုပ်ငန်းခွင်ဆိုတဲ့နေရာမှာဝနကပြောခဲ့သလိုပဲနေတဝက်ကအိမ်မှာလုပ်မယ်နေတဝက်ကရုံးမှာလုပ်မယ်စသဖြင့်ဒီအလုပ်ငန်းခွင်နေရာကိုကျွန်တော်တို့ဒီဖလက်ဆီဘယ်ဖြစ်အောင်လုပ်ပေးတာတွေရှိမယ်နောက်တစ်ခုကကျွန်တော်အချိန်မှန်းပေါ့အချိန်မ
remote working လုပ်ခွင့်ပေးတာတွေဒီဟာတွေကလည်းလုပ်ပေးလို့ရပါတယ်နောက်တစ်ခါကြောင့်ဒီ productive working hours ဒီပေါ့ productive working hours ဆိုတော့ကိုယ်အလုပ်လုပ်တဲ့အခါမှာဒီအလုပ်လုပ်အကောင်းဆုံးအချိန်ပေါ့အဆင်ပြေဆုံးအချိန်မှာအဲသူကဒီအချိန်ကိုအလုပ်လုပ်ချင်တယ်ဒီအချိန်ဆိုရင်တော့သူ့တဲ့အပိုအဆင်ပြေတယ်ဆိုရင်အဲ့အချိန်မျိုးကိုကျွန်တော်စီစဉ်ပေးတာမျိုးပေါ့နော်တချို့လုပ်ငန်းတွေကဒါမျိုးလုပ်လို့ဟိုရချင်မှရနိုင်ပါတယ်တချို့လုပ်တွေကရပါတယ်ဆောင်ရွက်ပေးလို့ရတဲ့နေရာတွေမှာကျွန်တော်ဆောင်ရွက်ပေးတာမျိုးတွေစီစဉ်စဉ်နေလုပ်ပေးလို့ရပါတယ်ဒါကတော့ strategy တွေကတစ်ခုပါနောက်နံပါတ်၄အချက်ကတော့ကျွန်တော် EAP program ဖြစ်ပါတယ် EAP program ဆိုတာကတော့ကျွန်တော်ဒီ employee assistant program ပါEmployee assistant program ဆိုတဲ့အတိပ္ပယ်ကတော့ဒီ employee တွေရဲ့ performance ကိုကျွန်တော်တို့ကြီးကြီးမားမားထိခိုက်စေတဲ့အကြောင်းအရာတွေပေါ့နော်အကြောင်းအရာတွေရှိတယ်ဆိုရင်ဒါကုစားပေးတာပံ့ပိုးပေးတာတွေလုပ်ပေးတာမျိုးပါ employee တွေရဲ့ကြီးကြီးမားမားဒီ performance ကိုထိခိုက်စေတဲ့အားမျိုးဆိုရင်ဥပမာထားပါတော့ကျွန်တော်တို့ဒီငွေကြေးပိုင်းကိစ္စတွေရှိနေသလားတော့ကျန်းမာရေးနဲ့ပတ်သက်ပြီးတော့သူ့ရဲ့ performance ကိုထိခိုက်နေစေသလားနောက်ဥပဒေရေးရာနဲ့ပတ်သက်ပြီးတော့သူ့ရဲ့ဟိုနေ့ဒီပေါ့နော်ဒီ performance ကိုထိခိုက်နေစေသလားဒီသူ့ရဲ့performance ကိုထိခိုက်စေတဲ့ကြီးကြီးမားမားထိခိုက်စေတဲ့ကိစ္စတွေကိုဖြေရှင်းပေးတဲ့ကိစ္စတွေဖြစ်ပါတယ်ဒီနောက်ဆုံးတစ်ချက်ကတော့ work life ဒီ strategy တွေကိုခုနကအကောင့်ထည့်ဖော်တဲ့အပိုင်းတွေဖြစ်လာတယ်ပေါ့နော်ဒီလိုအကောင့်ထည့်ဖော်ဖို့အတွက်ကိုဆိုရင်ကျွန်တော်တို့ခုနကလုတ်ခဲ့တဲ့ဒီ strategy တွေကိုကျွန်တော်တို့အကဲဖြတ်ဖို့လိုပါတယ်ဒီလုတ်ခဲ့တဲ့အစီအစဉ်တွေအတိုင်းကအဆင်ပြေရဲ့လားတကယ်အဆင်ပြေရဲ့လားဟိုနောက်ထပ်ဗမာပြုပြင်စရာတွေရှိလဲဆိုတာတွေကျွန်တော်အကဲဖြတ်ဖို့လိုတယ်အကဲဖြတ်တဲ့အခါမှာလည်းပဲအကဲမဖြတ်ခင်မှာသူတို့ကိုကျွန်တော်တို့ဒီ policy တွေနဲ့ပတ်သက်ပြီးတော့ရှင်းပြဖို့လိုပါတယ်ဒီ work life integration ရဲ့အကျိုးကျေးဇူးတွေကိုဝန်ထမ်းတွေကိုသိအောင်ပြောပြထားဖို့လိုပါတယ်အကျိုးကျေးဇူးတွေကကျွန်တော်တို့ပြီးခဲ့တဲ့တစ်ပတ်မှာလည်းပြောပြခဲ့တာရှိပါတယ် work life integration ကိုလုပ်ချင်းအဖြစ်ကျွန်တော်တို့အလုပ်တွေမှာ efficient ဖြစ်လာတာတွေရှိတယ်စိတ်ဖိစီးမှုတွေလျော့ကျလာတာတွေရှိတယ်ကြောက်ကြလာတဲ့အတွက် well being တွေပိုကောင်းလာတယ်။ဝန်ထမ်းတွေရဲ့စိတ်ချမ်းသာကိုယ်ချမ်းသာခြင်းတွေတိုးတက်လာတယ်ပေါ့နော်။အဲ့ဒီအတွက်သူတို့ကအလုပ်ထွက်နှုန်းတွေကျလာတယ်ဆိုတော့ဒီလိုမျိုးကောင်းကျိုးတွေကိုအကျိုးကျေးဇူးတွေကိုကျွန်တော်တို့ရှင်းပြဖို့တွေလိုပါတယ်။နောက် work life program ကိုကျွန်တော်တို့အထောက်အကူဖြစ်စေမဲ့ policy နဲ့ guideline တွေကိုလည်းပဲတည်တည်ချာချာဆွဲထားဖို့လိုပါတယ်။ဒီ work life integration လုပ်ဖို့အတွက်ကိုဆိုရင်ကတော့ policy တွေကဘယ်လိုရှိတယ်။ဟောနကကျွန်တော်တို့ criteria တွေအရာ guideline တွေကဘယ်လိုသွားမယ်ဆိုတာတွေဆွဲထားဖို့လိုပါတယ်။နောက်တစ်ခုကဒီ senior management အနေနဲ့ကျွန်တော်တို့ပေါင်းပြီးတော့ပေါ့နော်။ပေါင်းပြီးတော့ဒီ work life integration ကို account ထဲပေါ်ပံ့ပိုးပေးဖို့တွေလည်းကျွန်တော်တို့လိုအပ်ပါတယ်။နောက်တစ်ခုကကျွန်တော်တို့ဒီ work life integration အစီအစဉ်တွေကို account ထဲပေါ်တဲ့အခါမှာဒီအစီအစဉ်တွေကဟောနကပြောခဲ့တဲ့အစီအစဉ်တွေကတချို့အစီအစဉ်တွေကိုကျွန်တော်တို့ account ထဲပေါ်တာလည်းရှိနိုင်တယ်။အားလုံး account ထဲပေါ်တာတွေလည်းရှိနိုင်တယ်ပေါ့နော်။ဟောနကပြောခဲ့တဲ့ work life ဒီstrategy တွေပေါ့နော် work life integration strategy တွေကို account ထဲပေါ်တဲ့ဟာတွေကတကယ်ကိုအဆင်ပြေခဲ့ရလားအလုပ်ဖြစ်ခဲ့ရလားအကျိုးရှိခဲ့ရလားဆိုတာကိုကျွန်တော်တို့ပြန်လည်သုံးသပ်ဖို့တွေလိုပါတယ်အဒီအချက်တွေကတော့ကျွန်တော်တို့ဒါတွေကဒီ organization မှာပေါ့နော် organization မှာ work life integration culture ဖြစ်တဲ့ organization ဖြစ်ဖို့အတွက်ဆောင်ရွက်ရန်အကြောင်းလေးတွေကိုကျွန်တော်တို့ပြောပြထားတာဖြစ်ပါတယ် Zifam caring for well-being.